They won't understand anything at all, even though we said a lot. သူတို့လှုပ်ချင်တာပဲလှုပ်နေတာ They do whatever they want. အဲ့ဒါလိုပဲအခုလူကြီးတန်မဲ့ကျွန်တော်တို့ကလှုပ်ချင်တာပဲလှုပ်နေတာ Even though we are adult, we do whatever we want. အဲ့ဒါကြောင့်ဘယ်တော့မှသဘောမပေါက်နိုင်ဘူးဖြစ်နေတာ That is why we don't understand anything at all. အမှန်ကဖယားရဲ့အလိုတော်ဟာရိုးရိုးလေးရှင်းရှင်းလေးဖြစ်တယ် Because the will of God is very simple and very easy to understand. ဒါပေမဲ့စိတ်မဝင်စားကိုလှုပ်ချင်တာလှုပ်နေတော့နားကိုမလဲနိုင်ဘူး But we are not interested in there, and then we do whatever we want. That's why we don't get it. ကျွန်တော်လည်းအယံအော်ပေမဲ့လို့လည်းမတတ်နိုင်ဘူးဒီလိုနဲ့ပဲလက်လျှော့ရမှာပဲ Even though I have been telling so many times, but I've been, I think finally I might need to give up. ယနေ့ညနေရောဂမဲတို့ကြားကြမလားတော့မသိ Even right now, I mean, how many people will hear? I'm not sure. နာအမှန်ကအဝေးကနေတောင်နားလေသွားကြတယ် Even from the people from far away, they even understand. ဘာကြောင့်နားလေသလဲဆိုတော့အယံစိတ်ဝင်စားတယ် Why do they understand? Is because they are very much interested in there. နောက်တို့တန်ဖိုးထားတဲ့တတိထားတယ် And they value and they value. That's what they understand. ဒါပေမဲ့အနည်းမှနေတဲ့လူတွေကတော့အတန်ပဲကြားတယ်ဘာမှန်းကိုယူမဆိုင်တဲ့အခါမှာအသက်တာကမထူးခြားလာဘူး For those people who is close to me, they don't understand because and we don't see in their life changes because they are not ခင် interested. ဗျား In it. တို့နားလေသလားနားမလဲဘူးလားလက်ခံသလားမလက်ခံဘူးလားအသက်တာနဲ့တက်တည်ထူနေတယ် How can we see is in your living style? I mean, it's like how you live. I mean, this is how we can see if you're interested in or not. ကျွန်တော်စိတ်မကောင်းယုံကအလိုရဲ့မတတ်နိုင် I can't do anything but other than pity on to you guys. ယေရှုခရစ်တော်လည်းအဲ့လိုနဲ့ပဲထားခဲ့တယ် The same thing that Jesus is doing the same နာ thing. ရှိသောသူမိတွေကကြားပါစေဆိုပြီးတော့မှထားခဲ့တယ်လေ He said, "For those who have ears, let them hear." မရမကသူမရှင်းပြဘူး He does not explain until they get it. ရီငတ်တော်သူဒီငါထန်တော့လာပြီးတောက်ပါစီလို့ပဲပြောတယ် He said, "For those who is thirst, come and drink." That's all he said. အဲ့ဒါတပည့်တော်တွေကတော့တဘောတပည့်တော်တွေကလည်းအစပိုင်းမှာတဘောမပေါ်လိုက်တာဘယ်ဒီကောက်တိနောက်ပိုင်းမှာပဲတဘောပေါက်တယ် Even his disciples do not understand it, but after the Pentecost, they completely understand. နောက်ကျန်တဲ့ပုဂ္ဂိုလ်တွေကတော့တစ်သက်လုံးတဘောမပေါက်တော့ဘူး For those people who are the scribes and they never understand the Pharisees and stuff. အခုလေကျန်တဲ့ပုဂ္ဂိုလ်အဖွဲ့တွေအများကြီးရှိတဲ့ကမ္ဘာမှာ There are so many people who understand the Bible who are the scribes. ဒါပေမဲ့တို့ဖယားရဲ့အကြံစီကိုနားကိုမလဲနိုင်ဘူး But they never understand what the will of God ဖ is. ယားတဲ့ခင်အတွက်ကတော့အယံမို့တော့ဆောင်းချင်းတဲ့ကျမ်းစာတွေလည်းလိလာတဲ့ကြက်မှတ်တဲ့တင်ယူတဲ့ဒါပေမဲ့ပြောနေတယ်ဒါပေမဲ့ဖယားအလိုတော်ကိုနားကိုမလဲနိုင်ဘူး They study the Word of God. I mean, like they do a lot of research. They went to Bible schools and stuff like that, but they still don't get it. But what the will of God is. အဲ့ဒါဖယားတော့မတတ်နိုင်တဲ့ဥစ္စာကျွန်တော်ပဲတတ်နိုင်မလဲမရအောင် Even God cannot do it. Then why? How can I do that? ဒီနေ့ကျွန်တော်ဘာပြောမလဲဆိုတော့ဘာကြောင့်ဖယားကလူသားများကိုဖန်ဆင်းတာလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ် Today, my topic is going to be why God created us. ကျွန်တော်တို့ကပ္ပဦးကျမ်းအခန်းကြီး1အငယ်26ကနေ31ထိကြည့်ရအောင် We are going to read from the Genesis chapter 1, verse 26 to 31. အငယ်26မှာတဖန်ဖယားသခင်ကငါတို့ပုံတဒံနဲ့အငယ်တဒံတည်းလူကိုဖန်ဆင်းကြစို့သူတွေပင်လေငါတို့ကို၎င်းမောကောင်းကင်ငှက်တို့ကို၎င်းသားရင်တို့ကို၎င်းမြေပြင်လုံးနဲ့တကွမြေပေါ်မှာတွားတတ်သောတရိစ္ဆာန်အပေါင်းတို့ကို၎င်းအုပ်ဆိုးစီဟုမိန့်တော်မူ၏At 26, God said, "Let us make man in our image, according to our likeness. Let them have dominion over the fish of the sea, over the bird of the air, and over the cattle, over the earth, and over the creeping things that creep on the earth." ကျွန်တော်ခုမှပဲသတိထားမိတယ်သားရင်တို့ကို၎င်းတဲ့ In here it says, the cattle, yes. Even he said the cattle.
မြန်မာလိုတော့တားရဲမပါဘူးတားရင်လို့ပြောတယ် In Burmese, it says the cattle. ferocious and not ferocious animal okay တားရင်တို့ဘာကြောင့်လဲဆိုအဲ့ဒီဖန်ဆင်းတုံးကတားရဲမရှိသေးဘူးလေ When he created that, there's no cattle yet. no ferocious Ferocious, yes, sorry. သူတို့အပြစ်လုံးမှပဲအဲ့ဒီဥစ္စာတွေကအသားစားတဲ့ဥစ္စာဖြစ်သွားတဲ့ပုံရတယ် It seems like, after they do sins and they become the cattle. Looks like it. Seems like it. not cattle the ferocious The animal. ferocious, I'm sorry. Ferocious animal means Ferocious. what? Eat the flesh, right? So, ဒီမှာဖယားတခင်ကလူဖန်ဆင်းတာဒီလောကဒီကဘာကိုအုပ်ဆိုးဖို့ဖြစ်တယ် When God created all the human being, because He want to, the human to control dominion over the earth. အခုလူတွေအပြစ်လုပ်ပြီးမှပြန်အုပ်ဆိုးချင်နေတာမရတော့ဘူး After we do sins, then we try to control the world, but it's not possible anymore. အခုအာနာရှင်တွေကြည့်ပါသူတို့ကဒီကဘာကြီးကိုလွှမ်းမိုးချင်တယ်လေအုပ်ချုပ်ချင်တယ်လေသူတို့က Look at the dictatorship. They would like to control the world. အဲ့ဒါလို့အုပ်ဆိုးချင်တဲ့အခါမှာပြဿနာများတဲ့လူများစွာတတ်ရတယ် If that's the case, then what they have to do is they have to kill so many people. အမှန်ကဖယားတခင်နဖန်ဆင်းတော့ကဆိုရိုးလေးပဲအားလုံးအုပ်ဆိုးလိုက်ယုံပဲဒါပေမဲ့ခုကတော့အာနာနဲ့လူတတ်ပြီးမှအုပ်ဆိုးချင်တယ်ဒါပေမဲ့မရဘူး So when God created, it's very simple that human to rule it. But right now, the dictatorship, they have to kill so many people in order to rule the country. မြန်မာနိုင်ငံရုရှားမှာနောက်အခုဣသရေလမှာကြည့်အလောဆယ်ဖြစ်ပျက်နေတဲ့ဥစ္စာတွေကမတရားသဖြင့်တတ်ဖြတ်နေကြတယ်လေအဲ့ဒါဘာကြောင့်လဲဖယားခွင့်မပြုတော့တဲ့ဥစ္စာကိုအုပ်ချုပ်ခြင်းလို့ဖြစ်တယ် So even right now in Israel, and then also in Ukraine, and then also in Burma, they have to kill so many people. That is because this is they are not following the will of God. ဆိုတော့ကျွန်တော်ဒီဥစ္စာတွေစိတ်တော့ဝင်စားတယ်ဒါပေမဲ့နိကုံးချုပ်သိနေတော့ကဒီလောက်ကြီးကို excitement မဖြစ်ဘူး Even though I'm interested in there, so I don't go toward that because I know what the end is coming. ခရစ်တော်ကိုယ်တိုင်ကမအုပ်ဆိုးတမြတ်ကာလပတ်တုံးဒီလောကမှာတရားမျှတမှုရှိမှာမဟုတ်ဘူး As long as God is not controlling over us, there will be no justice. အခုလူအခွင့်အရေးဆိုပြီးတော့မအော်နေတယ်မလား Some people said human right, isn't it? ဒါပေမဲ့အော်လေမရှိလေပဲ The more they said human right, there will be no human right at all. နောက်ပြီးတော့မှစစ်သားတွေကိုစုဆောင်းတဲ့အခါမှာရှီတန်းပူတဲ့အခါမှာငင်းချမ်းကြီးအတွက်လို့ပြောတယ် When they collect or when they ask the soldiers to fight for the country, they shouted, "This is for peace. This is for peace." ဒါပေမဲ့လူတတ်မှငင်းချမ်းကြီးရမယ်ကိစ္စဖြစ်နေတာ But the thing is, they have to kill in order to get peace. ဖယားစီစနာအဲ့ဒါလို့မဟုတ်ဘူး But God's plan is not like that. ဖယားတခင်နာအုပ်ဆိုးလိုက်ရင်ဘာမှစစ်မတိုက်ရတော့ဘူးလေ When God control, we should not have war. အနှစ်တစ်ထောင်ကာလမှာခရစ်တော်ကတကဘာလုံးအုပ်ချုပ်မယ်လေ In a millennium, God is going to control. အဲ့ဒီချိန်မှာစစ်တတ်တွေမတင်ရတော့ဘူးလို့ပြောတယ် At that time, there will be no war. နောက်ပြီးတော့စစ်သားလည်းမဆူဆောင်းတော့ဘူးအစစ်တတ်လည်းမတင်တော့ဘူးရဲလည်းမရှိတော့ At that time, there will be no police and there will be no war. အမှန်ကပြန်စဉ်းစားကြည့်လူကြီးတန်မဲ့တယောက်နဲ့တယောက်ထောင်ချနေတာအဲ့ဒါမကောင်းလို့ပဲနော် Even when you think through it, hey, adult, they put them to jail. It is not good, isn't it? အဲ့ဒါနောက်ထောင်ချတဲ့လူတိုင်းလဲလူစုမဟုတ်တော့လူစုတွေကထောင်ချတာအဲ့ဒါတချို့က Sometimes, all the jailers are not bad anyway. Sometimes, some people who do sins, they put the other person to jail. သူတို့
သူတို့နဲ့သူတို့လူဆိုးတွေကအုပ်ဆိုးလာပြီဆိုရင်လူကောင်းတွေကိုထောင်ချတာ If the bad people control, then the good people go to jails. That's, အဲ့ဒါကြောင့်ဒီလောကမှာမတရားမှုတွေတစ်ချိန်လုံးရှိရအောင်မယ် there will be no justice, pretty much. နောက်ပြီးတော့ပိုဆိုးလာလိမ့်မယ် It will be worsen and worsen. နောက်ဆုံးကြတော့တစ်ထက်ဆိုးတဲ့အချိန်ရောက်အောင်မယ်အဲ့ဒါဘေးဒဏ်ကြီးကာလမှာဖြစ်တယ် And the tribulation is going to be worse a lot. အဲ့ဒီချိန်ကျလုံးဝတရားမျှတမှုရှိတော့မှာမဟုတ်ဘူး In 7-year tribulation, there will be no justice at all. အခုလက်အဲ့ဒီဥစ္စာအဲ့ဒါမျိုးကိုအရေးအယောင်ကိုတချို့နိုင်ငံတွေမှာတွေ့ရ We can even see this kind of things happening in some countries. တရုတ်ပြည်မှာဆိုရင်နော်ရုရှားပြည်မှာဆိုရင်ဆန္ဒပြလို့မရတော့ဘူးလေ In Russia, we cannot what is it called, mass protest. မြန်မာနိုင်ငံလည်းမရတော့ဘူး We cannot do India, Burma ရိုး also. ရိုးလေးဆန္ဒပြတာတောင်မှဖမ်းပြီးတော့မှ next တဲ့တတ်တယ်လေ Even a simple protest, I mean, they don't like it, they seize them and then they kill them. အဲ့ဒါဟာကျွန်တော်တို့ဘီဒန်ကြီးကာလမှာဖြစ်ပြမဲ့အရာတွေဖြစ်တယ် This is what's going to happen in the tribulations. ဒါပေမဲ့နားမလဲတဲ့လူကတော့ခဏနေတရားပြီးသွားရင်တော့ခောက်ဆွဲစားမယ်ဆိုတာပဲစဉ်းစားတဲ့လူကတော့အဲ့ဒါနားမလဲနိုင်ဘူး For those people who is thinking, oh, what am I going to eat after this service, then you might not able to get it. အဲ့ဒါခလေးစိတ်ပဲရှိတယ် That's because you're childish. ဒီမှာလာတာတာဝန်ကြီးလာတာလာတော့မသိ You just came here because you need to. အဲ့တာဝန်ကြီးလာတဲ့ဆိုရင်တော့ဘာမှနားလဲမှာမဟုတ်ဘူး You just came here. If you need to, then you might not get it. နောက်အဲ့ဒါကြောင့်ကျွန်တော်ဖယားတဲ့ခင်ကလူဖန်ဆင်းတာဒီလောကကိုအုပ်ဆိုးဖို့ဖြစ်တယ်ဆိုတာသိသွားပြီ Now we know that we understand that God created us because He wants us to control over us. 29ကြည့်အောင်ကပ္ပဦးကျမ်းခန်းကြီး1တငယ်29 Genesis chapter 1 verse 27. ထိုသောဖယားတဲ့ခင်ဒီမိပုံတရားနဲ့အညီလူကိုဖန်ဆင်းတော်မူ၏ဖယားတဲ့ခင်နဲ့ပုံတရားတော်နဲ့အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးလေ So God created man in His own image. In the image of God, He created him. Male and female, He created them. ကျမ်းစာကရိုးလေးဖယားပုံတရားနဲ့ဖန်ဆင်းတယ်ဆိုပေမဲ့လို့ကျန်တဲ့ပုဂ္ဂိုလ်တွေကအမျိုးဘာသာပြန်ကြတဲ့ဒီဥစ္စာကိုလေ In the Bible, it's very simply, it says that He created His own image. Very simple, but the scribes and, they try to create in so many others. ဖယားတဲ့ကနဒါဆိုဖယားတဲ့ကနဘယ်လိုပုံတရားရှိသလဲ And so if that's the case, then how God looks like? ကျွန်တော်တို့လိုပဲ He's like us. ဒါမဲ့တခိုးတော့ရှိတယ်ကျွန်တော်တို့ကဘုံမရှိဘူးစက်တရီတုံးတဲ့လူတွေဖြစ်တယ် But the only difference is going to be we don't have the glory, but He. လူမတောင်မှစက်တရီဘုံရှိတယ်မရှိဘူးဆိုတာနည်းနည်းလေးရှင်းပြလိုက်အောင်မယ် Let me explain. Who has? What is the glory? လှတဲ့လူတွေလေအရင်ကြည့်လို့ကောင်းတယ်နော် For some people who is pretty or handsome, it looks so good, isn't it? ဒါပေမဲ့မလှတဲ့လူတွေကကြည့်ချင်စိတ်မရှိဘူး For some people who is ugly, we don't even want to look at them. လှတဲ့လူတွေကြတော့ရှုံမငီးတခါနဲ့တစ်ချိန်လုံးပဲကြည့်ချင်နေတာအပြစ်အနာစာကိုမတွေ့နိုင်ဘူး For some people who is so pretty and then we see it like they're very clean and very clear,အဲ့ဒါသူ့ရဲ့လှတဲ့လူတွေကသူတို့ရဲ့ဘုံပေါ့ So basically, that is the glory of the pretty person. အဲ့ဒါမလှတဲ့လူတွေကဘုံမရှိဘူး So the ugly people do not have the glory. အဲ့ဒါကတော့နည်းနည်းလေးနားလည်အောင်လူချင်းတူပြီးမယ်လို့ဘုံရှိတယ်လို့နဲ့ဘုံမရှိတယ်လို့ရှိတယ် Even though we are human beings, but some people has glory and some people does not have glory. နောက်တချို့ကတော့မျက်နှာနဲ့ဘုံမရှိနိုင်တော့ပညာနဲ့ဘုံရှိအောင်လုပ်တယ် For some people, they cannot do it by their physical appearance, but they try to have an education. အယံပညာရှိတဲ့လူတွေကထင်ကြီးပြန်တယ် For some people who is highly educated, then they looked up to that person. နောက်ပညာမရှိတဲ့လူတွေအထင်သေးတယ်ကျွန်တော်တို့ဘုံမရှိဘူးလေ For some people who does not have education, then we look down on them. အယုတ်လည်းမလားပညာလည်းမရှိတဲ့လူကချမ်းသာအောင်ကြိုးစားတယ် Even if they are not, if they are ugly and they are not educated and they try to have money. အဲ့ဒီ
ပိုက်ဆန်ချမ်းသာခြင်းအပြင်ဘုံသူတို့ကယူချင်ကြပြန်တယ် They try to get the glory from the money. နောက်တချို့ကြတော့ပညာလည်းမရှိလားလည်းမလားနောက်ပြမချမ်းလည်းမချမ်းသာတဲ့လို့တခါနဲ့အတန်ကောင်းကောင်းလိကျင့်တယ်လေအတန်အပြင်ဘုံယူတယ် So some people who is not pretty, some people who who does not have education, some people who does not have money, they try to be very successful in the as a singing. အဲ့ဒါကြောင့်အဲ့ဒါတွေပြောမယ်ဆိုအများကြီးပဲဒါကြောင့်လူတိုင်းကဘုံရှိအောင်ကြိုးစားကြတယ် Therefore, everyone try to have glory. ဒါပေမဲ့ကျွန်တော်တို့လူလုတ်တဲ့ဘုံတွေကတော့ဖယားနဲ့ရှင်ကြည့်မယ်ဆိုဘာမှမဟုတ် So the glory that we have is non-comparable to God. ဖယားသခင်ကသူနောက်ဖယားသခင်ကသူ့ရဲ့တဒံနဲ့ငီလိုဖန်ဆင်းတယ်အဲ့ဒါကြောင့်ပဲတရိတ်ဆန်တွေကတောထဲမှာတွားရင်လေတရိတ်ဆန်တွေကလူတွေကိုကြောက်တယ်နော် So God created us His own image. That's why when we go to the jungle and stuff like that, all the animals are afraid of the human being. နောက်ကျွန်တော်တို့နွားကြီးတည်သွားတယ်မကြောက်ဘူး When the cow died, we are not afraid of the လူ cow. ထက်ကြီးပြီမဲ့လို့ဆင်ကြီးတည်သွားတော့ဟောဒီကယူမဆိုင်ဘူးလူတွေက Even the elephant died, we don't care. ဒါပေမဲ့လူတည်တယ်တွေ့တော့ကြောက်တယ်နော် When you see a dead body, you are afraid of it. ဘာကြောင့်လဲလူမှာဘုံရှိတယ်လေ Why? Because a human has his glory. ကြောက်တယ်နော်ခင်ဗျားတို့ဟုတ်တော့မလားအဲ့နာမှာညကြသွားရဲသလားနိခင်းတောင်မှာသွားရဲတယ်လို့ You're afraid of the dead body. You don't. Especially at night, even in the daytime, you don't dare to go to that အဲ့ dead ဒါ person. တောင်မှဘုံပြောက်ပြီးသားနော် That even then the glory has been gone or departed. လူရဲ့ဘုံနောက်ခရစ်တော်ကိုဘာကြောင့်သူ့ခိတ္တလူတွေကမကြောက်တာလဲဆိုတော့သူ့ဘုံကိုထားခဲ့တယ်လေ In Jesus Christ's time, why they don't fear or afraid of Jesus Christ because He took off His glory. သူ့ဘုံနဲ့တွေ့တဲ့အခါမှာပီတိဘယ်လိုဖြစ်သွားလဲသွားတယ်နော်ဘာကြောင်ပြီးတော့ပြောတယ်လေ What happened to Peter is whenever he see the glory of Jesus Christ, he is speechless. He is speechless. သူရောင်ပြီးတော့လေတောင်ပေါ်မှာတွေ့တယ်မဟုတ်လားခရစ်တော်ဘုံနဲ့တွေ့တဲ့ခါမှာအယားနေလို့ပဲမျက်နာကထွန်းလင်းတယ်လို့ပြောတယ်သူရဲ့ဝတ်တရားလည်းအယံဖြူစွတ်တယ်လို့ပြောတယ် when Peter saw Jesus Christ, it's like all his face is so shining bright, and then his clothes is very as white as snow. အဲ့ဒီမှာယောဟာနခရစ်တော်ရဲ့ရင်ခွင်မှာမှီပြီးတော့လျောင်းတတ်တယ်လို့ပြောတယ် John stay in the blossom of God. ဒါပေမဲ့အဲ့ဒီချိန်ကျတော့သူလည်းကြောက်သွားတာနော်ခရစ်တော်ကိုဘုံနဲ့တွေ့တဲ့ခါကျတော့အယံကြောက်ကြတယ်တီလို့မတတ်ကြောက်ကြတာ When they see Jesus Christ with His glory, people are so afraid of Him. ဗျာဒိတ်ကျမ်းခန်းကြီး1ထဲမှာလဲယောဟာနဖိုးကြီးဖြစ်နေပြီ When in Revelation chapter 1, John become old. အသက်ကြီးတဲ့လူတွေကမကြောက်တတ်ဘူးနော်ငယ်တဲ့လူကလူတွေကြောက်တာ Maybe older people do not afraid of things, but younger people, especially kids, afraid of ဒါပေမဲ့ယောဟာနဖိုးကြီးဖြစ်နေပြီအဲ့ဒီချိန်မှာခရစ်တော်ကိုသူ့သခင်ကိုသူ့ဘုံနဲ့တွေ့တဲ့အခါဘယ်လိုပြောတယ်လဲတီလို့မတတ်ဖြစ်တယ်လို့ပြောတယ် So John was already old at that time. By the time he see Jesus Christ with His glory, and he was so afraid, and he's about to dead. He's so afraid of. ဒါကြောင့်ဖယားသခင်ကလူကိုသူ့ရဲ့တဒံနဲ့ဖန်ဆင်းတယ်ဆိုတဲ့အခါကျွန်တော်တို့လိုပဲ So when the Bible said God created us in His own image, is like us. ဒါပေမဲ့ကွာခြားတာကတော့စက်တည်ရှိတယ်လို့နဲ့စက်တည်မရှိတယ်လို့ It's the same. The only thing is like for some people who has glory and some people who does not have glory. ဖယားသခင်ကတော့ဘုံရှိတယ်လူကဘုံမရှိတော့ But God has the glory, but human does not have the glory. အဲ့ဒါပညာရှိတွေကဘယ်လိုပြောလဲဆိုတော့ဖယားသခင်နဲ့တဒံနဲ့ညီတယ်ဆိုတာကစဉ်းစားတတ်တယ်ဉာဏ်ရှိတယ်နော်စန္ဒရှိတယ်ဒါတွေရှောက်ပြောနေတာ That's why the scribe said, and God create in His own image, meaning they will be able to think through, they can be able to process, and so forth.
မဟုတ်ဘူးကျွန်တော်တို့ဒိုင်းပဲ He's like us. အငယ်28မှာအချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောတိရစ္ဆာန်ပေါင်းတို့ကို၎င်းအုပ်ဆိုးကြလော့ဟုမိန့်တော်မူ၏တို့ကိုကောင်းချီးပေးတော်မူ၏。 Then God blessed them, and God said to them, Be fruitful and multiply, fill the earth and subdue it, have dominion over the fish of the sea, over the birds of the air, and over every living thing that move on the earth. အဲ့ဒီခွင့်ကြီးကိုဖယားတကယ်ကလူကိုပေးခဲ့တယ် That kind of opportunity was given to all of us. အဲ့ဒါကြောင့်ပွေများပြားဆိုမွေးဖွားကြဆိုတာဖယားတကယ်နဲ့အစီအစဉ်ဖြစ်တယ် So one of the God plan is to multiply. အငယ်20ကိုဖယားတကယ်ကလည်းကြည့်ရှုလို့မြေတစ်ပြင်လုံး၌စပါးတီးကိုဖြစ်စေသောစပါးပင်အမျိုးမျိုးတို့ကို၎င်းမျိုးစစ်ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောတစ်ပင်အမျိုးမျိုးတို့ကို၎င်းသင်တို့စားเสียဖို့ငါပေး၏。 In verse 29, and God said, See, I have given you every herb that yields seed, which is on the face of the earth, and every tree whose fruit yields seed. To you it shall be for food. မင်းတို့စပါးလေရီဆိုင်ပါစပါးဆိုင်ပြိုးပါရိတ်သိမ်းပါလို့ပြောသလား God said that, like you have to do a seed, and then you have to sow the seed. Does he say that? အပင်တွေလည်းစိုက်ကြပါလို့ပြောသလားမပြောဘူးနော် Did he tell that? I mean, you have to plant you have to plant the trees. တို့မှာအစင်သင့်ဖျားဆိုင်ပြီးသားကိုပဲစားဖို့ပဲဖြစ်တာ At that time, I mean, everything is ready. They don't have to do anything. အခုတော့မဆိုင်လို့မရတော့ဘူး But in this age, we must seed. နော်ဘယ်မှာဒီမိကြီးလဲအခန်းကြီး3မှာဆိုကျင်ပြီးပြီလေ When we see in the in 4, it's cursed already. အဲ့ဒါကြောင့်မိကြီးလဲအရင်တိုင်းအသီးနှံမထုတ်တော့ဘူး Therefore, the earth, I mean, it cannot crop anything. I mean, by itself anymore. အဲ့ဒါကြောင့်လူတွေကရပါတယ်ဆိုတော့သိပ္ပံနီးနဲ့ပဲအထွတ်တိုးအောင်လုပ်ကြတာ That's why, I mean, all the scientists, they try to multiply with with using lots and lots of fertilizer and stuff. နောက်ပြီးတော့မှမိတန်မျိုးစာတွေတုံးတယ်ဘူတဆေးတွေတုံးတဲ့အတွက်ကြောင့်အဲ့ဓာတွေအားဖြင့်ကျွန်တော်တို့လည်းပြန်စားတဲ့ခါယောဂများချင်းဖြစ်တယ် They are using fertilizers. When they grow and we eat, that's why we have a lot of, we are very unhealthy. အမှန်ဆိုရင်ဖယားသခင်စီစဉ်တာက relax အလုံးမလုံးပဲနဲ့စားလိုက်တောက်လိုက်ဖယားချီးမွမ်းလိုက်ဖြစ်ရမှာ God plan is actually like, we don't need to do all those kind of stuff. We just relax it and then just eat and stuff. That's what his plan, original plan is. အဲ့ဒါဖြစ်နိုင်ပါမအခုဆိုရင်တော့ခင်ဗျားတို့ဘာကြောင့်ဖယားကြောင့်မလာနိုင်တာလဲဆိုအလုံးလုံးဖို့လို့တယ်လေပင်ပန်းတယ်လေအေးအေးမောဖို့လေအဲ့ဒါပဲတစ်ချိန်လုံးဖြစ်နေတာ Why we can come to church is because, we have to go to work and then I don't get enough sleep. I still have to do so and so forth. That's why we cannot come to church. အခုဖယားတကယ်နဲ့အမှန်ဆိုတကယ်ကျွေးနိုင်တယ် But God can feed us. သူကျွေးခဲ့ပြီးပြီ He has fed. အတီလာလိုမျိုး3တန်းလောက်ကိုနှစ်ပေါင်း40ကောင်းကင်နာမာနမုံနဲ့ကျွေးခဲ့ပြီးပြီလေ The Israelite, I mean, about 3 million of Israelites were fed for 40 years from the manna. Now, အနာဂတ်မှာနှစ်ပေါင်း1000မှာဖယားတကယ်နဲ့တကဘာလုံးကိုကျွေးအောင်မယ် Even God is going to feed in millennium, the whole world He's going to feed. သူတို့စိုက်တမျှဖြစ်ထွန်းမယ်ဓာတ်မျိုးစာချစရာမလို Everything that they grow will be successful. They don't need fertilizer at all. အားလုံးတွေသူတို့ရဲ့တီးပင်တွေအောက်မှာအေးစစ်စစ်ထိုင်ကြမယ် They will be able to slip down very quietly, peacefully under the trees that they plant. သူတို့စီးပွားရေးလည်းလှုပ်เสียမလို့တော့ဘူး They might need to do any economic at all. အခုဆိုရင်စီးပွားရေးလှုပ်ကြတာချမ်းသာတဲ့ချမ်းသာခြင်းတာလောဘပဲနော်အဲ့ဒါ Because this is the lust and this is the thing that we want because when we're doing businesses. ကျွန်တော်တို့တဏ္ဍစာနေ့တိုင်းရရင်တော်ပြီဗောအဲ့ဒါမရသေးဘူးကျွန်တော်တို့ကအယံ
ချမ်းသာတဲ့လူကရန်ပို့ချမ်းသာခြင်းတယ် As long as we have food to eat on a table, it should be good enough, right? ဒါပေမဲ့အခုကြည့်ပါဘယ်သူတွေကပို့ပြီးတော့လောဘကြီးလဲဆိုချမ်းသာတဲ့လူလားဆင်းရဲတဲ့လူလားလောဘကြီးတာ When we looked at it, I mean, like, for some people who is rich or some people who is poor, they want more and more. ချမ်းသာတဲ့လူတွေလောဘတာကြီးတယ် Especially the richer, the people, they want more. ဆင်းရဲတဲ့လူတွေရှိသမျှလေးနဲ့ကြည်နပ်တဲ့လူတွေအားလုံးတော့မဟုတ်ပြီမလို့အများစုဖြစ်တယ်နော် For the poor people, they are okay with it. They can live with it. အဲ့ဒါကြောင့်ဒီတောင်ကာလမှာဆိုချမ်းသာစရာမလိုတော့ဘူး In millennium, we don't need to be rich no more. ဒီနိုင်ငံမှာကြည်ပါလားအားလုံးကကားပိုင်နေဆိုတော့ဘယ်သူကမှတခါနဲ့ငါလည်းကားပိုင်တော့ကောင်းမယ်ဆိုတော့မရှိတော့ဘူးလေမြန်မာနိုင်ငံမှာဆိုတော့တည်ယူလိုက်တာကားပိုင်တယ် Especially in here, I mean, it's like, we don't worry about cars at all because everybody has cars. But in Burma, not anyone owns cars, so we're longing to own cars. ဒီမှာဆိုရင်မြန်မာနိုင်ငံမှာအသားမစားနိုင်တဲ့အသားစားနိုင်တဲ့လူတွေကိုဟိုးသူတို့အိမ်ပြီးနာဖြတ်တယ်ဆိုအသားနဲ့ရတာနဲ့နှာခေါင်းကနေပဲစားတယ် So in Burma, I mean, we cannot eat meat, and therefore, I mean, some people our neighbors cook meat and stuff like that. We cannot do anything but smells. ဒီမှာကြတော့ဘယ်မင်းတို့ဘာရင်ချက်လဲဆိုချက်သားဆိုဘာမှကယူမဆိုင်ဘူး And then in here, especially when we ask you, what do you cook? And chicken, and we don't really care. အမေသားချက်တယ်ဆိုလဲဘာမှကယူမဆိုင်ဘူးဘာသားပဲကယူမဆိုင်ဘူး Even like anything beef, whatever you cook, they don't really care. People don't really care. ဘာကြောင့်လဲဆိုလူတိုင်းစားတယ်လေ Why? Because everybody can eat. ဒါကြောင့်နှစ်တောင်ကာလမှာဆိုဘာမှလောဘမကြီးတော့တော့ဘူး In millenniums, I mean, it's like people are going to satisfy. ဖယားသခင်လှုပ်လိုက်နေတယ်လို့နော် When God do that, it will be like it. အဲ့ဒါကြောင့်အခုနှစ်ပေါင်းတစ်ထောင်တော့မရောက်နိုင်သေးဘူးကျွန်တော်တို့အစီအစဉ်နဲ့ In our plan, we are not going to be in the millennium yet. အဲ့ဒီမတိုင်ခင်မှာဘေးဒဏ်ကြီးကာလကကျွန်တော်တို့ကိုတားနေတယ် But before that, there's tribulations that they will face. အဲ့ဒီမတိုင်ခင်မှာကျွန်တော်တို့နှစ်ပေါင်းတစ်ထောင်လို့ပဲအသက်ရှင်လို့ရတယ် Sorry. အနှစ်အခုကျွန်တော်တို့မိသားစုမှာကျွန်တော်တို့တအူးချင်းစီမှာနှစ်တစ်ထောင်လို့ပဲနေလို့ရတယ် Now, individually or in family, we can act like in the millennium. ဘယ်လိုလဲဆိုဖယားအားကိုလိုက်ပါ How can that happen? Is because if you depend on God. ဖယားသခင်ကိုကိုယ့်အသက်တာကိုအနန္ပါစတိုခိုင်းတာလုပ်ပါ Submit to God and do whatever He asks. ဖယားသခင်စကားနာထောင်နေဆိုအဲ့ဒါဖြစ်နိုင်တဲ့အရာဖြစ်တယ် Listen to His word, and that is possible. ကျွန်တော်စမ်းသပ်နေပြီတခါနဲ့နှစ်ပေါင်း48နှစ်စမ်းသပ်တဲ့အခါဖြစ်မြောက်တယ် I have been trying that for 48 years, and I am the living proof that it is actually can be happening. တခြားလူတော့မနိုင်တောင်မှကိုတော့လုပ်လို့ရတယ် Even though I cannot control to some other people, but I can do it. ကျွန်တော်တို့မိသားစုမှာလည်းကြိုးစားနေတယ်မအောင်မြင်သေးဘူး In my family, I try, but it's not quite successful yet. ဘာကြောင့်လဲဆိုတော့သားသမီးတွေကစကားနာမထောင်လို့ဖြစ်တယ် Because my kids does not listen to me. အခုမို့တော်ဆောင်နေ missionary တွေကလက်ခံတဲ့အခါမှာသူတို့လည်းအကျိုးခံစားနေရပြီ So the missionaries and stuff like that, they accept it and they go with the way, and so they are satisfied. နောက်ပြီးမှမို့တော်ဆောင်နေပြီလားမဟုတ်ဘူးအမို့တော်မဆောင်တဲ့ယုံကြည်သူတချို့ကလည်းလက်တွေးစဖယားစကားနာထောင်လာတဲ့အခါမှာအသက်တာအများတိုးတက်လာတာတွေးနေရတယ် Is it only the ministers? But no, or the believers who follow it, we can see it in their lifestyle too. ဒါပေမဲ့ဘယ်လောက်ပဲပြောနာကိုမလဲနိုင်တဲ့ဖွဲ့ရှိတယ် There are some group that even though we said enough, but they still don't get it. အဲ့ဒါတော့ကျွန်တော်လည်းမတတ်နိုင်တော့ There's something I cannot do ဖ anything. ယားအစီအစဉ်ကအရန်ကောင်းတယ် But God's plan is very good. ကျွန်တော်တို့ကိုကျွေးမွေးခြင်းတယ် He wants to feed us. ဒါပေမဲ့အခုအဖွဲတစ်ဖွဲပေါ်လာတယ်အဲ့ဒါကဖယားနီးနဲ့မဟုတ်မနဲ့ဇာတိနဲ့ဒီလောကကိုပိုင်ခြင်းတဲ့ချမ်းသာခြင်းတဲ့ဖွဲ့ရှိတယ် They're a group, but it's instead of God's way, but in their own way that they would like to become rich. ဖယားသခင်ကိုချမ်းသာဖို့အတွက်ပဲဟောဖော်ပြောနေတဲ့ခံယူနေတဲ့ဖွဲ့တွေသူတို့ကောင်းဆောင်တွေတော့ချမ်းသာပါတယ်
တပည့်တွေရဖြမ်းမသာလာဘူး But I mean, there are some people who is the prosperity preaching, the leaders of the preachers, I mean, like are wealthy and stuff like that, but the followers are not. အဲ့ဒီလူတွေကတော့လမ်းလွဲဆရာတွေဖြစ်တယ် Those are going the other way. နောက်ပြီးတော့မှအငယ်30ကျအောင်မိသားမောကောင်းကင်ငှက်အသက်ရှင်၍မြေပေါ်မှာတွားတတ်သောတိရစ္ဆာန်မျိုးအပေါင်းတို့စားเสียဖို့မြက်ပင်အမျိုးမျိုးတို့ကိုငါပေးမည်ဟုမိန့်တော်မူသည့်အတိုင်းဖြစ်လေ။ In verse 30, also to every beast of the earth, to every bird of the air, to everything that creep on the earth in which there is life, I have given every green herb for food, and it was so. တရိစ္ဆာန်တွေလည်းအားလုံးကသူတို့မြက်ပင်တွေစားရမယ်လို့ပြောတယ်နော် All the animals, they are just going to eat grass. ဒါပေမဲ့ခိုးချိန်မှာဆိုရင်အသားစားတဲ့အကောင်တွေရှိတယ် I mean, at this time, I mean, like, some animals eat meat only. အဲ့ဒါတွေကချင်းတစ်တို့ကြားတို့မွေတို့နော်မီခွေးတို့အဲ့ဒါတွေကနော်တင်းငက်တို့အဲ့ဒါတွေကအသားပဲစားတယ် Basically, like lion, cheaters, eagles, and so forth, they just eat meat at this moment. ဒါပြီးအဲ့ဒါဘာကြောင့်လဲဆိုတော့လူကဖျားတော်လာတဲ့အခါမှာမြက်မစားတော့ဘူး That is because they don't follow the will of God, and that's why, I mean, it's like, this is happening. အဲ့ဒါအနေထောင်ကာလမှာဆိုရင်အဲ့ဒီအသားစားတဲ့ချင်းတစ်တွေမြက်စားမယ်လို့ပြောတယ် In millennium, the lion, they are going to eat grass instead of meat. နောက်မွေတွေကဘာစားမလဲမြေမုံစားမယ် And the snakes, they are going to eat the dust. အဲ့ဒါကြောင့်ဖယားသခင်တတ်ဆွမ်းနိုင်တယ် God can do anything. It's possible with him. အခုချိန်မှာကျတော့အကုန်လုံးကမောက်ကမဖြစ်တယ် Right now, everything is a chaos. ကြည့်ပါအဲ့ဒါကြောင့်တရိစ္ဆာန်တွေကလည်းလူတွေကိုဂယုမဆိုင်တော့ဘူး And the animal do not care the human being. နောက်ပြီးတော့မှအသက်ရှိတတ္တဝါတိုင်းကအတီးတီးမွားမွားလေးနေစားတော့လူကိုဆန့်ကျင်လာတယ် All the living things against human. ဘာကြောင့်လဲဆိုတော့လူကြောင့်ကျင်ခံရတာကိုသူတို့လည်း That the reason is because they were cursed because of the human being. ချင်းကောင်တွေကမှောင်တဲ့နေရာတိုင်းကနေလူကြိုက်ဖို့ပဲစဉ်းစားရတယ်လူတွေးဆုပ်ဖို့ပဲ The mosquito try to bite from the dark. နောက်ဂျပူရီယပူတတ်ရှိတဲ့ကဒင်ပေါ်ကနေပြမလူတွေးဆုပ်တယ် bed bug Bed bugs are trying to bite from the from the dark area as well. နောက်ပြမတချို့အကောင်တွေကစပင်ကြားထဲမှာအဲ့ဒါဘာခေါ်လဲ Lice. လိုက်စီနော်အဲ့ဒါတွေကစပင်ပေါ်မှာတောင်မင်းနေရဲတယ်နော်ခေါင်းပေါ်မှာပဲတခါနဲ့သူကြီးဆုပ်တော့ I even look at the lice. I mean, like they are on your hair. I mean, it's like and then what do they do? They suck your blood. တချို့ကအထဲမှာဝင်ပြီးတော့တခါနဲ့အထဲကအသားတွေကိုစားနေတာ Some small insect go into your skin and then they bite your the flesh. ခုနလေးမဲ့တခါနဲ့ဆူတောင်းတင်ပြတာလေအသားတွေကိုစားနေတာ When we are and a couple of minutes ago, we talked about that. I mean, like we pray for that that it's fresh. ဘာကြောင့်လဲဆိုတော့သက်ရှိတတဝါနဲ့ပိုးမွားမှန်သမျှကလူကိုဘာလုပ်ချင်တာလဲဆန့်ကျင်တာ All the living things, all the living creatures is completely against of human being. တော်ရင်လဲချင်းတူတယ်မလာနဲ့ကြိုက်မယ်လို့អော်တယ်လေ Even when we go to the jungle and then the lion said, "Don't come, I'm going to bite you." နောက်ကျွန်တော်မွေတွေကလည်းတခါနဲ့လာတော့ပေါက်မယ်လို့ပြောတာ And the snake said, "If you come, I'm going to bite you." အဲ့ဒါကြောင့်သက်ရှိတတဝါအားလုံးကယန်ဖြစ်နေကြတယ်ချင်းချင်းကြိုက်နေကြတာ All the living animals, they are fighting each others. အနှစ်တောင်ကာလမှာအဲ့ဒါမရှိတော့ဘူး In millennium, it is not going to be like that no more. အားလုံးဖန်ဆင်းထားသမျှတွေအကုန်လုံးညီညွတ်ကြလိမ့်မယ် All the creatures are going to unite it. စီးလဲသုံးစရာမလိုတော့ဘူး We don't need to drink medicine. စစ်လက်တိုက်စရာမလိုတော့ဘူး We don't need to clean. ရဲလဲမလိုတော့ဘူး We don't need a police officers. အလုံးလဲဒီလိုခို့လိုပဲအီဝမဝအောင်ကိုလှုပ်စရာမလိုတော့ဘူး Even when we walk, we should not have enough sleep. ဒါပေမဲ့ပြဿနာကအဲ့ဒါကိုမဆွဲလန်းဘူးမမျော်လင့်ဘူး
But the problem is we're not longing for and we're not seeking for those days. အဲ့ဒါကျွန်တော်တို့ရဲ့မျှော်လင့်ချက်မဟုတ်ကျွန်တော်မျှော်လင့်ချက်ကတော့ဆောက်ဆိုင်တာအိမ်ဝယ်နေတာပဲ That is not what we are thinking. That's not what we are seeing. But our thing is like, oh, I'm going to buy a house in Southside in အေး Minneapolis. ကျွန်တော်တို့ကားဝယ်ပြီးတော့အဲ့ဒီကားပေါ်မှာဇင်ခံမယ်အဲ့ဒါပဲ Yeah, we are going to buy cars and I'm going to have a luxury life in this car. That's what we're thinking. လူလုံးတဲ့ကားတွေကလူကိုယ်တိုင်ကိုဒုက္ခပေးနိုင်တယ်နော် Or the human-made car can give us troubles. အဲ့ဒီကားတစ်ဆက်ချင်းနဲ့မောင်းပြီးတော့တိုက်ပလိုက်တော့တခါနဲ့ကိုယ်ကဒုက္ခိတမောလည်းတည်သွားနိုင်တယ် Even a brand new car, and then if you hit, and then you can become a disabled. တည်လည်းတည်သွားနိုင်တယ် Even you can die. ဒါနောက်ကျွန်တော်တို့ကဖယားကျမ်းမာစီတာထက်ဆေးရုံမှာ operation ခံကျင်တယ်လေ Instead of God healing us, we just want to go rely on the hospital to get a lot of surgeries. ဒါလာမဲ့ပတ်လက်တခါနဲ့ appointment မျှော်နေလေနေတဲ့လူတွေအရန်အားရတဲ့လူတွေရှိမှာနော် Some people are looking forward for your medical appointment and stuff like that coming next week. ကျွန်တော်ကဆေးရုံကိုဘာလို့မြင်တယ်လဲဆိုတော့ workshop နဲ့တူတယ် I'm seeing the hospital as the body shop. workshop မှာကားခဏတွင်းတဲ့လူကအဲ့ဒီကားကမူလီတွေခြောင်ကုန်တယ်လေ You know, the more you go to the body shop, and then basically all the screws and stuff like that loosen up. ဘာကြောင့်လဲဆိုတော့သူတို့လည်းအကုန်လုံးတတိမထားနိုင်ဘူးလေတခါတော့ခြောင်ကုန်တယ်မောလည်းပျောက်သွားတယ်အဲ့ဒါနဲ့တချောင်းပျောက်တာနဲ့တဖြည်းဖြည်းနဲ့ပျောက်လာတာအဲ့ဒါနောက်ပြမတခါတစ်ချိန်လုံးလှည့်နေတော့တခါနဲ့ရစ်တွေပြုံးကုန်တာဗော So basically, the more you go to the body shop, because the mechanic has to take it out, loosen it up, and so forth. Violently, it wear and tears. ဒါကြောင့်ဆေးရုံခဏသွားတဲ့လူကပူဆိုးလာလိမ့်မယ် That's why the more you go to the hospital, you will be worse. ဒါပေမဲ့မသွားလို့လည်းမရပြန်ဖို့နာနေတော့လေသွားလိုက်ရပြန်တယ်ဒုက္ခပဲ Yeah, but the problem is we are paying. We have diseases and stuff like that. We still have to go to the hospital. အဲ့ဒါကြောင့်အဲ့ဒါတွေကကျွန်တော်တို့ကိုပါမျောလင့်ခိုင်းတယ်လဲဆိုတော့ဖယားအုပ်ဆိုးတဲ့အချိန်ကိုမျောလင့်ခိုင်းတာ What does that tell us is because we have to look for what God is going to rule over the earth. နာနေတထောင်ကာလကိုအနည်းတထောင်ကာလကိုမရောက်ခင်မှာပဲကျွန်တော်တို့အနေနဲ့အများတော့အဲ့ဒီကောင်းကြီးခံစားနိုင်တယ် We can feel that thing right before we are in the millennium. ဘယ်လိုနည်းလဲဆိုတော့ဖယားစကားနာထောင်တယ် How is because we listen to Him. ကျွန်တော်တို့ကိုခန္ဓာကိုဖယားကပေးထားတယ် God gave our body. အဲ့ဒါကိုကောင်းစောင့်ရှောက်ရမလဲ Taking care of our own body. အခုကျွန်တော်တို့ကိုခန္ဓာကိုဖယားပေးတဲ့ကိုခန္ဓာဘန္တာကိုကောင်းစောင့်ရှောက်ကြသလား Do we take care of our own body as God has given us for free? သမင်းစားပြီးတိုင်းလဲသွားမတိုက်ဘူး After we eat, do we brush our teeth? ဒါအဲ့သွားမတိုက်တဲ့အတွက်ကြောင့်သွားပူစားပြီးတော့ခဏပဲသွားဆိုင်မှာသွားဆရာဝန်စီမှာသွားဖို့လိုတာ We don't brush our teeth and stuff. Therefore, we have to go to the dentist. အစီအစိမ့်နေမစားနဲ့ဆိုတာလဲမနာမလဲတော့အစီအစိမ့်စားတော့သွေးတူးတယ် We have a high blood pressure and stuff like that because we eat lots and lots of fats. အဲ့ဒါသွေးတူးတဲ့ခါကျတော့သွေးတူးမတူးတဲ့စီးစားပြန်နေအဲ့ဒါနဲ့ဆက်စားတယ်နောက်ဆုံးကျတော့သွေးကြောပိတ်ပြီးတော့လီဖြတ်သွားတာ So even though we take medicines or for high blood pressure and stuff like that, finally the blood clot. As a result, we are unnecessary things happen. နောက်ပြီးတော့မှလီဖြတ်တင်တော့တက်ရှင်သေးတယ်လီဖြတ်တာအရသာမရှိဘူးနော်တခါနဲ့ဘာမှလုပ်လို့မရတော့ဘူး When we are paralyzed, when we are paralyzed, we cannot do anything. Now အဲ့ဒါထက်ပူဆိုးတာတော့တည်သွားတယ်လေ Even worse than the paralyzed is dying. Now တချို့လူတွေကအချိုးမစားနဲ့ဆိုတော့လည်းမသိတဲ့တော့ကြအချိုးကိုတားနင်းကန်စားတော့တခါနဲ့စီးကြိုယောဂါရတယ် Some people who said you do not eat sweet, but they still eating sweet, and therefore they have the diabetic. အဲ့ဒီစီးကြိုယောဂါရှိတော့အကုန်လုံးယောဂါမှန်သမျှကိုလက်ခံတော့ဂလိစာတွေပြက်ကုန်ရော So basically, if they have diabetic, that you accept all the diseases, that you are welcoming all the diseases. အဲ့ဒါကြောင့်ကျွန်တော်အသက်တာရှင်နာတခါနဲ့ဖူးကြီးလိုပဲဖြစ်နေကြတာ That's why even though we are alive, we looks like we are very old people. ကျွန်တော်တို့
ဘယ်လောက်ပဲကယူဆိုင်ဒီခင်မှာတော့အသက်80 90လောက်ပဲအသက်ရှင်ရမှာ Even though you take care of yourself, but the 70, 80 years is what you're going to live. ဘာကြောင့်လဲဆိုအဲ့ဒါလောက်သတ်မှတ်ထားတာကိုဖယားက Because God has determined us to be 70 or 80 years. ဒါပေမဲ့အဲ့ဒီကာလအတွင်းမှာကျန်းမာတန်တာဖြက်လက်နဲ့အသက်ရှင်မကောင်းလား Isn't it better, like, we should be healthy during the 70 to 80 years and stuff like that? It should be good. now တချို့လူတွေတော့ကိုခန္ဓာတော့ကျန်းမာပါတယ်စောင့်ရှောက်တတ်တယ် Some people, they can take care of their own body, ဒါပေမဲ့စိတ်ကိုနှလုံးကိုမစောင့်ရှောက်တတ်ပြန်ဘူး but they don't know how to take care of their own heart. တွေးသမီးကိုနားတဲ့ကဝင်ခိုင်းတယ်မျက်စိတဲ့ကသွင်းတယ်အဲ့ဒါကစိတ်ရှုပ်ကုန်ရော Everything that they hear, everything that they see, they let them in, so it, it works. ကျွန်တော်တို့ကွန်ပျူတာနဲ့ကိုကင်မှာဆိုရင်ဖုန်းလေးကနေအမိုက်တွေတာသွင်းတော့စိတ်ကပြစ်ကုန်ရော So these days we are using computers, and then from the phone, everything that we see coming into our heart. အဲ့ဒါကြောင့်အပြစ်မလုတ်တတ်ဘူးတဲ့ဥစ္စာ idea မရတဲ့ဥစ္စာလည်းရကုန်ရောလုတ်ကုန်ရောတခါနဲ့စိတ်ညစ်နေရတယ် That's why, it's like, sometimes we don't even know how to do it, but right now we learn a lot of things from there. So as a result, our heart is being ruined. နောက်ပြီးတော့ကျွန်တော်တို့ဝိညာဉ်နဲ့စားကြတော့မစားတတ်ပြန်ဘူး We don't know how to eat our spiritual food. ကျွန်တော်ဝိညာဉ်နဲ့စားကျမ်းစာဖတ်ရမယ်ဆုတောင်းရမယ်မိသားဖွဲ့ရမယ်ဖျက်ခိုင်းတာလုပ်ရမယ်သိရတဲ့နဲ့မလုပ်တဲ့အတွက်ကြောင့်ဝိညာဉ်နဲ့ပိန်ချုံနေတယ်တေးနေတယ် Our spiritual is dead or being like so weak because we don't read the Bible, we don't go to the fellowship, and we don't do whatever He asks us to do. အဲ့ဒါကိုစိုက်တဲ့အတိုင်းရေးရတာ That's because we are reaping what we sow. ဝိညာဉ်တော့ဂယုမစိုက် We don't care about our စိ spirit. တ်နှလုံးကြိုက်တာတော့အကုန်လုပ်တယ် We do whatever we want. နောက်ပြီးတော့မှကိုယ်ခန္ဓာအကြိုက်တဲ့အကုန်လုပ်တယ် We do what our body likes. ဒါကြောင့်ကျွန်တော်သားသမီးအရွယ်တွေကကုန်းကွက်ကြီးတွေနဲ့တခါနဲ့လီလီတွေ့ကြီးတွေကျွန်တော်အများကြီးတွေ့ရတယ် That's why it's like I see my son age and stuff like that. You have all kind of problems. ကျွန်တော်တို့ကယူမစိုက်တတ်တာအရန်အဲ့ဒါကြောင့်ပဲဖယားစကားနာမထောင်တာကညံလဲမသွားတော့ဘူးနော် If you don't listen to God, and then your brain is not going to be sharp. အဲ့ဒါကြောင့်ကျွန်တော်တို့ဖယားစကားနာထောင်ခြင်းနဲ့အဲ့ဓာတွေပညာတွေရလာတယ်တတိထားလာတယ်အဲ့ဒီခါမှာကိုယ်ခန္ဓာလည်းကျန်းမာတယ်စိတ်လည်းချမ်းသာတယ်ဝိညာဉ်လည်းခွန်အားရှိလာလိမ့်မယ် So listening to God and following the will of God, it's like our body, our mind, and our spirit, it will be sharpened. ကျွန်တော်တို့ဖယားသခင်ကဘာကြောင့်လူကိုဖန်ဆင်းတယ်လဲဆိုတာမိဘကသားသမီးရတဲ့ဟာနဲ့နိုင်ရှင်ပြီးတော့ကြည့်ရအောင် So why God created us, we'll take a look at why parents choose to have kids. မိဘများလေလင်းမယားဖြစ်လာပြီဆိုရင်သားသမီးရချင်ကြတယ်နော် The parents, especially when they become a couple, then they would like to have kids. ကျွန်တော်ကိုဆုတောင်းပေးပါစေရသားသမီးမရနိုင်လို့ဆိုတဲ့လူတွေရှိတတ်တယ် Some people has requested to pray to get kids. ကဲသားသမီးရှိတဲ့မိဘများသားသမီးကိုခိုင်းစားဖို့ရန်ရည်ရွယ်ချက်နဲ့သားသမီးမွေးတာလား So for those people who has kids, do you think you have kids to serve you? သားသမီးများငါအသက်ကြီးလာရင်ငါကိုကျွေးမွေးမဲ့လို့ဆိုပြီးတော့ရည်ရွယ်ပြီးတော့မှမွေးတယ်လို့တော့ရှားမယ်ထင်တယ် Is it your intention that your kids is going to take care of you? သားသမီးရတာကကျွန်တော်တို့ချစ်တယ်အားရတယ်သူတို့နဲ့မိသားဖွဲ့ခြင်းတယ်မေတ္တာပြခြင်းတယ်ကျွေးမွေးခြင်းတယ်အဲ့ဒါကြောင့်ပဲရတာနော် We have kids because we love them, and then we want to have fellowship with them. We want to go along with them and stuff like that. That's why. It's like, we သူ have များ kids. သားသမီးရတဲ့ခါမှာချုပ်ပြီးသားနှောင်ပြီးသားတွေးရသားနဲ့ကိုရခြင်းတယ် Even though we see some other people have kids, and then we said, yeah, we still want to have kids, our own. ကျွန်တော်ပင်ပန်းမယ်ဆိုတာမသိဘူးလား We know that we will be tiring to having kids. သားသမီးရှိတယ်ဆိုစီးပွားတွတ်မယ်ဆိုတွတ်ချီမကိုက်ဘူးနော် When economically speaking, having kids is not
fun. အကုန်အကြကြီးတယ်ပဲ There are so many, lots of money to မိ spend. တချို့ဆိုရင်မိဘတမ်နဘာထဲမှာတဘာဘာအလုံးမလုံးပဲနဲ့ခလေးကြည့်နေရတာ You know, even a husband and a wife, someone has to stay home in order to take care of kids. နော်တို့ညီကောင်းရင်တော်သေးတယ်ညီမကောင်းရင်ပူဆိုးတာ If they are healthy, it's okay. If they are not healthy, it's not fun. ခလေးတွေကကြီးချူချတယ်မဟုတ်ရင်လည်းကြီးကြတယ်ဆိုရင်ပူဆိုးတယ် You know, especially kids complain a lot and stuff like that. It's not fun. တခါတည်းနဲ့ဒါမဲ့အဲ့ဒါနဲ့လေသူတို့ကလူချင်းတုံးပဲ Even then, it's like that. You know, parents still want to have kids. အဲ့ဒီခလေးလေးတခါတည်းချူချတဲ့ခလေးလေးတီသွားမှာကိုစိုးရင်လို့ဆရာတွေကိုဆရာဝန်စီမှာတော့တယ်မဟုတ်လဲတင်းတို့ဆရာတွေကိုဆူတောင်းပေးပါလုံနေတယ်လေသေးတယ်လေ Even the kids, the poor kids, or the people, the kids who is not healthy, and they ask pastor and stuff. Please come and take. Pray for us and stuff. They requested. ဘာကြောင့်လဲဆိုဒီခလေးကတော့ချူချပါတယ်တီသွားပါစေတော့ဆူတောင်းပေးလိုက်ပါလို့မရှိဘူးနော် There's no one that, hey, can you please pray for my son to die? And there's no parents like that. ဘာကြောင့်လဲဆိုတော့ချစ်တယ်လေ Why? Because they love them. ကျွန်တော်တို့ကိုလည်းဖယားသခင်ကချစ်တယ် The same thing, God loves us. ကျွန်တော်တို့ကိုဖယားသခင်ကကျွေးမွေးခြင်းတယ် God wants to feed us. ကျွန်တော်တို့ကိုသွန်သင်ခြင်းတယ်ကျွန်တော်တို့ကိုဖက်ခြင်းတယ် He wants to hug us. He wants to tell us. ဒါပေမဲ့ခလေးကနေပြီးတော့မှမိဘဌာနနဲ့ထွက်ပြေးသွားတယ်ဆိုရင်လင်းကနေလောက်ခလေးကငါပဲနေတော့မယ်မိဘမလို့တော့ဘူးဆိုရင်ဘယ်လိုမိဘများခံစားမလဲ How would the parents feel if the kids try to be away from their parents? How would the parents feel? မိဘစကားနှလုံးဝနားမထောင်အဲ့ဒါဟာကျွန်တော်တို့ရဲ့အဖြစ်တယ် That is the actual reality. ကျွန်တော်တို့ဖယားသခင်ကိုဂယုလုံးဝမဆိုင်ဘူးနော် We don't care God at all. ဖယားစကားလုံးဝနားမထောင်ဘူး We don't want to listen to Him at all. နားထောင်တရားင်တော့ရှိတယ်တကယ်တော့နားမထောင်ဘူး It seems like we're listening, but we are not. ဖယားနီးကပို့ပြီးတော့လွယ်တယ် It's easier with God's way နောက်ပြီးတော့မှပို့ပြီးတော့လဲအောင်မြင်မယ် to be more successful. အရန်ကောင်းတယ် It's so good. ဒါပေမဲ့ကျွန်တော်တို့လုံးဝမလို့ခြင်းမို့ကိုနီးကိုဟာနဲ့ပဲအသက်တာကိုတွန်းချင်တယ် But we don't want it at all. It's like we go with our own way. ကျွန်တော်တို့ကဖယားထက်တောင်မှဖယားတောင်အကြံပေးမဲ့သူတွေရှိတယ် we even would like to advise God. ဖယားတကယ်လည်းမတော်ဘူးကျွန်တော်ပဲဖယားလောက်လိုက်ကောင်းမယ်အဲ့ဒီစိတ်ထားမျိုးရှိနေကြတာ Some people might think that, oh yeah, God is not, so I'm going to give him advice. ဒါဆိုရင်သိသွားပြီနော်မိဘမယားကသားသမီးလိုချင်တာကချစ်ချင်းတယ်ရိုးရချင်းတယ်အားရတယ်မိသားဖွဲ့ချင်းတယ် Why the parents would like to have kids is because they would like to have fellowship with them, they want to love them, they would like to feed them.နောက်ပြမကျွန်တော်တို့ဖယားတခင်ကလူဖန်ဆင်းတဲ့အကြောင်းကိုကြည့်ရအောင် Let's see why God created. ယောမခန်းကြီး8အငယ်29မှာ Rome chapter 8 verse 29. ဖယားတခင်ဤသားတော်တွေအများသောညီတို့တွင်သားအိုးဖြစ်တော်မူမိအကြောင်းဖယားတခင်သည်ရှစ်မစွာကတည်တော်မူသောသူတို့ကိုသားတော်ဤဘုံဒရာနှင့်တငီတွေဖြစ်စေခြင်းကရှစ်မစွာကခွဲခတ်မှတ်သားတော်မူ၏ For whom he foreknew, he has predestined to be conformed the image of his Son, that he might be the firstborn among many brethren. Moreover, who he predestined, these he also called. Whom he called, these he also justified. And who he justified, these he also glorified. နော်ကျွန်တော်တို့ဖယားတခင်နဲ့ရည်ရွယ်ချက်ကကျွန်တော်တို့ကိုသားတော်ယေရှုခရစ်နဲ့တူစေချင်တာ God's purpose is he wants to be like Jesus Christ, us to be like Jesus အဲ့ဒါ Christ. ကြောင့်ယေရှုခရစ်ကိုကောင်းကင်မှာမထားဘဲနဲ့လောကစီလွတ်တယ်လေ That's why God doesn't. Jesus Christ came to the earth. ကျွန်တော်တို့ကယေရှုခရစ်ကဲ့သို့ဖြစ်ရမယ် We have to be like Jesus Christ. ယေရှုခရစ်ဘယ်လိုနေသလဲ How Jesus Christ live? အဲ့ဒါကိုကျွန်တော်တောက်ထောက်ကြည့်ရှုရမယ် We have to take a look at that very ဒါကြောင့် carefully. ဟေဘရဲဆရာက7နှစ်အငယ်1မှာဆိုရင်
ယုံကြည်ခြင်းကိုအစအိုးပြု၍စုံလင်စေတော်မူသောယေရှုခရစ်ကိုစစ်စစ်ကြည့်ရှုကြကုန်အံ့လို့ကျွန်တော်တို့ကိုပြောထားတယ် That's why in Hebrew chapter 12 verse 2 said we must take a look at it what Jesus Christ has done. ယေရှုခရစ်ကဲ့သို့ကျွန်တော်တို့ဖြစ်တဲ့ We have to be like Jesus Christ. ယေရှုခရစ်ဒါဆိုဘယ်လိုနေသလဲ So if that's the case, then how did Jesus live? သူခမေတော်စကားကိုတတော်ဝီမတင်နာထောင်တယ်လေ He listened to God's word in every little things. ငါတဘောနဲ့ငါဘာမှမလုပ်ဘူးလို့ပြောတယ် He doesn't want to do on his own way. ကျွန်တော်တို့ကတော့လုံးဝဆန့်ကျင်ဘက်ဖြစ်တယ် We are the complete opposite. ကျွန်တော်တို့ကငါတဘောနဲ့လုပ်တယ်ဖယားတဘောလုံးဝမပါ We do whatever we want, but not God's way. အဲ့ဒါကြောင့်ပဲကျွန်တော်တို့ဟာလုံးဝအောင်မြင်မှုမရှိတာ That's why we are not successful. ဝမ်းမြောက်မှုလည်းမရှိဘူး We cannot have joy. မျော်လင့်ချက်လည်းမရှိဘူး No have hope. မကြည်နပ်တာတွေနဲ့ပြည့်နဲ့နေတယ် We have not. We are not satisfied. ဖယားသခင်နဲ့ဖြစ်စေချင်တဲ့အတိုင်းဖြစ်ကြရအောင် Let's try to become like how God wants us to be. အဲ့ဒါယေရှုခရစ်မှာတွေ့နိုင်တယ်ကျွန်တော်တို့ We can see only in Jesus Christ. ဒါပေမဲ့ယေရှုခရစ်မှာမကြည့်တာခင်ဗျားတို့ကဒီလောကလူသားတွေကိုပဲကြည့်တာကို But the problem is we don't look at Jesus Christ, but we looked at only human being that we can see. ခင်ဗျားတို့က American Idol တွေပဲကြည့်တာကို We look at only American idols. အဲ့ဒါ idol တွေမကြည့်နဲ့ Don't look at idols, American idols. ကျွန်တော်အဲ့ဒီ idol တွေကိုမကြည့်ဘူး I don't watch idols. နာမည်ပေးကြတဲ့ကိုကရုပ်တုဆိုတော့မကြည့်တော့ The name itself is idol, so therefore I don't watch at all. ခရစ်တော်ကိုပဲကြည့်ခိုင်းတာကျွန်တော်တို့ idol ပဲစိတ်ဝင်စားတယ် I want to watch only the Jesus Christ. ကျွန်တော်တို့အဲ့ဒီဟာတွေလောကသားလူသားတွေကိုတအားကြည့်တယ်ဆိုသူတို့လိုပဲဖြစ်မှာကျွန်တော်တို့လေ If you looked at someone, like the human being, you will be like them. ကျွန်တော်တို့ခရစ်တော်ကြည့်တယ်ဆိုခရစ်တော်ကဲ့သို့ဖြစ်မယ် If you look at Christ, you will be like Christ. နောက်ကျွန်တော်လောကသားတွေကြော်ကြားတဲ့ပုဂ္ဂိုလ်တွေကိုကြည့်မယ်ဆိုသူတို့လိုပဲခင်ဗျားလည်းဖြစ်လာလိမ့်မယ် If you look up to the famous one, the famous people, you are going to be like them. သူတို့လည်းပျက်စီးတယ်နောက်ဆုံးကြတော့ဝမ်းနဲ့ကြေကွဲခြင်းနဲ့နှိကုံချုပ်တယ် They will be ruined then. One day they will be, find the what is it called? The final destination is not going to be in a good way. ဒါပေမဲ့ငရေထဲမှာတော့သူတို့ရောက်မှခင်ဗျားတို့မသိတော့အဲ့ဒီထိတော့မမြင်နိုင်တော့မကြောက်ကြဘူး You don't see the final destination is going to be hell, but we can see that far. That's why we are not fear. ဒါကြောင့်ကျွန်တော်တို့ယနေ့ဖယားသခင်ကကျွန်တော်တို့ကိုဖန်ဆင်းတာဟာသူ့ကိုပဲပြန်လဲပြီးတော့မှမန်နေဂျာခန့်ရအောင် So the reason God created us is because we want Him to be our manager. ကျွန်တော်တို့ခရစ်တော်ကနေအုပ်ချုပ်မယ်ခရစ်တော်နဲ့လမ်းပြမယ်ကျွန်တော်ခရစ်တော်ကနေပြမခွန်အားပေးမယ်အဲ့ဒါလိုချင်ကြရအောင် Let's have a willingness for Jesus Christ to be our leader, Jesus Christ to be our way, Jesus Christ to be our, before Jesus Christ should be before us. ကျွန်တော်တို့နှစ်တထောင်ကာလမစောင့်เสียမလို့ဘူး We should not wait until the millennium come. ကောင်းကင်နိုင်ငံမရောက်ခင်မှာလဲကောင်းကင်နိုင်ငံကဲ့သို့နေလို့ရတယ် Even though we are not in heaven yet, but we can feel like in heaven. ယေရှုခရစ်နဲ့ဖယားသခင်နဲ့အတူမိသားဖွဲ့တယ်ဆိုရင်ခင်ဗျာဉာဏ်သွားလိမ့်မယ် If you have fellowship with Jesus Christ, you are going to have a sharp mind. ဒုက္ခဆင်းရဲတော့တွေ့နိုင်တယ်အဲ့ဒါတွေကိုကြော်လွှားနိုင်တယ် But you might face troublesome and stuff, but there will be a way to conquer. ပြဿနာတွေဆိုတာကစာမေးပွဲလိုဖြစ်တယ် If you see troublesome, it is like an exam. စာမေးပွဲများကြုံလေပူပြီးတော့ထက်လေဖြစ်တယ်ပူပြီးတော့အစစ်မြင့်လေ The more you have exam, that means you're upgrading yourself. စာမေးပွဲကိုကြောက်တဲ့လို့ရှောင်တဲ့လို့တွေကဘယ်မှမရောက်ဘူး If you're afraid of the exam, you will be going nowhere. ကျောင်းတက်မှာတော့စာမေးပွဲရင်ဆိုင်ရမယ်လေ If you're a student, you must face exams. ဒါလောကမှာနေမှာတော့ကျွန်တော်ဒုက္ခပြဿနာတွေ့မယ်လေ As long as we live on the earth, we will see troubles.
ဒါပေမဲ့ဖယားတကူနဲ့ကျွန်တော်တို့အောင်မြင်မယ် But with the power of God, we will be successful အောင် victory. မြင်မှလည်းကျွန်တော်ဝမ်းမြောက်မယ်လေ If we are victory, then we are going to be လူ joyful. အကြိုက်ကတော့ပြဿနာတစ်ခုမှမတွေ့တာကြိုက်တယ်နော် Our willingness is, well, we should not have any problem about. Is that what we? အဲ့ That's ဒါ what we လို့ပြ want. ဿနာမတွေ့တဲ့လို့ဘယ်တော့မှဝမ်းမြောက်မှုအပြည့်အဝမရနိုင်ဘူးဤသွားတယ် If you don't see trouble, I mean, it's like you're not going to be happy because like you will be saturated. ဒါပေမဲ့ကျွန်တော်တို့ဝမ်းမြောက်ခြင်းဒီပြဿနာကြော်လွှားတဲ့နေရာကနေရလိမ့်မယ် So the joy, the actual joy that we can get is when you pass through trouble, then you will have a ခရစ်တော် lot နဲ့ of joy. ခရစ်တော်လည်းပြဿနာရှေ့မှာဘယ်သူတကူပြတတ်တယ် When even Christ, when he sees trouble, then he shows his glory. လေပြင်းမုန်တိုင်းမတိုက်ဘူးဆိုရင်တော့သူ့တကူပြလို့မရဘူးလေ If there's no lot of windstorm, then he won't be able to show his power. လူမတည်ဘူးဆိုရင်မထစေနိုင်ဘူးလေ If there's no dead body, I mean, he won't be able to raise them up. အနိုယောဂတဲ့မရှိဘူးဆိုရင်တော့တန့်ရှင်းစေလို့မရဘူးလေ For some people who has leprosy and stuff like that, he cannot cleanse them. နေမကောင်းတဲ့လူရှင်းမှနေကောင်းစေနိုင်တယ် For some people who is sick, then he can heal them. နတ်ဆိုးဆွဲမှပဲနေထုတ်လို့ရတယ်လေ For some people who has the devils, I mean, evil spirit evil spirit in there, and then so that he will be able to show his power. လူတွေစာငတ်မှပဲအစာကျွေးနိုင်တယ်လေ Only if they would like to take the food, and then he will be able to feed them. အဲ့ဒါမှပဲသူ့တကူမြင်တော့ဝမ်းမြောက်မှုရှိတာ So when we see the power, then we have joy. ဒါကြောင့်ဖယားနဲ့တူသွားခြင်းအဖြစ်လောလောဆယ်မှာတော့ပြဿနာတွေ့အောင်မယ် Even though we go with that, we might see trouble. ဒါပေမဲ့ဖယားတဲ့ခရစ်တော်ပြောလဲမဆိုးဒီတင်တို့ဒီလောက၌ဒုက္ခတွေ့မယ်တိုးတော်လဲမဆိုးရင်လည်းငါဒီလောကကိုအောင်မြင်ပြီလို့ပြောတယ် But it said, you are going to see trouble and stuff like that, but he is a victory over the earth. ဒါကြောင့်ကျွန်တော်တို့ဖယားတဲ့ခင်နဲ့အတူသွားရအောင် So that's why let's go together with Jesus, with God. ဖယားတဲ့ခင်ကိုအပြစ်တင်မနေနဲ့ Don't blame God at all. ဖယားတဲ့ခင်လက်စကားကိုနားထောင်ပါ Listen to God's word. ယနေ့မှဆိုင်ထူးခြားသောသူဖြစ်ပါ Become a different person. ခင်ဗျာဆုံးဖြတ်ချက်ပဲနော်အဲ့ဒါ This is your decisions. လူတွေကိုလည်းနားထောင်ကြရအောင်လို့ဆွေမနေပါနဲ့ကိုယ့်ဟာနဲ့ကိုယ်ပဲ Don't ask some other people to listen, but it is on you. ခင်ဗျာလက်ထပ်မယ်လို့တဲ့ခါမှလည်းအဖော်တွေညှိသလားကဲဟိုလူကိုလက်ထပ်ရအောင်လို့ When you're about to get married, do you say that, hey, let's get married with that person? Do you even have an agreement with them? ကိုယ့်နဲ့ကိုယ်ပဲသူများပါမှာဆိုလို့တဲ့ကိုယ့်နဲ့ကိုယ်ပဲတခါနဲ့ဆုံးဖြတ်တယ်မဟုတ်လား It is your own decisions. အဲ့ဒါကြောင့်ဖယားစကားနားထောင်တာလဲကိုတူးချင်းနဲ့အလုပ်ဖြစ်တယ် This is our individual that in order to follow him or not. တခြားလူတွေဖယားစကားနားထောင်မှငါနားထောင်မယ်ဆိုအဲ့ဒါလကားပဲ It will be meaningless only if that person listen to it and I'll follow. If that's the case, if it's တခြားလူတွေနားမထောင်တော့လဲကျွန်တော်နားထောင်မယ်အဲ့ဒါပူကောင်းမလား it should have been, even though they don't listen to me, I will follow. It ကျွန် should တော် have စေ been. တန်းအောင်တော့ငါအောင်တာများလွန်းလို့ကျွန်တော်အောင်တာတိတ်အတန်ဖို့မရှိတော့ When I passed the 10th grade, I mean, it's like, I passed the 10th grade. It's not that meaningful to me. အဲ့ဒီနှစ်မှာအောင်ချက်များလွန်းတော့ကျွန်တော်လည်းတိတ်အရေးမကြီးတော့ At that time, there are so many people. The passing grade was so good, and it's like, it's not that meaningful. ဒါပေမဲ့ဘယ်သူမှမအောင်တဲ့အချိန်မှာအောင်ရင်တော့နာမည်ကြီးသွားတယ်နော် Even like, when people are failing and stuff like that, at that time, when you pass the test, then it's a very အဲ့ meaningful. ဒါကြောင့်သူနော်အင်းတဲ့မိသားစုလဲသူများပျက်စီးနေတဲ့အချိန်မှာတို့ကမိသားစုကတော့တင်းပေါ်ဆောက်နေတယ် Especially like at Noah time, I mean, it's like so many people are going to in a ruin, but at that time they were building the ark. အမြဲတမ်းကျွန်တော်မားနေတာတခြားလူကြည့်လို့ခရစ်တော်မကြည့်ဘဲနဲ့တခြားလူကြည့်တယ် But the problem is we look at some of the people, not Christ. သူတို့ဘာလုပ်လဲအဲ့ဒါမကြည့်နဲ့ခရစ်တော်ဘာလုပ်လဲအဲ့ဒါပဲကြည့် We are looking at what they are doing, but instead we should look at what Jesus Christ is doing. ယေရှုခရစ်ကိုစစ်စစ်ကြည့်ရှုတယ်ဆိုရင်ခင်ဗျားမမားနိုင်ဘူး When we look at Jesus Christ, we should not be, we should go, our way is going to be good. အရောက်တိုင်းဖျားကောင်းချီးပေးပါ May စေ God bless you all.